ကျွန်တော်တို့မြတ်တာရင်ဆိုင်မှယုံကြည်စိတ်ချချစ်ခင်စွာရေခဲတက်တာဝယ်ယူအားပေးကြသောချစ်မိတ်ဆွေအမျိုးများအားလုံးမင်္ဂလာပါလူကြီးမင်းတို့မှာယူသောရေခဲတက်တာများအားသက်ဆိုင်ရာမြို့နယ်ကားဂိတ်အသီးသီးကိုပို့ဆောင်ပေးပြီးဖြစ်လို့လူကြီးမင်းတို့မြို့မှာရှိတဲ့သက်ဆိုင်ရာကားဂိတ်မှာဗောက်ချာပြတန်စာကပေးပြီးရွေးယူနိုင်ပါတယ်ခင်ဗျာအိမ်ရောက်ရင်ရေခဲတက်တာကိုမီးပလက်မထိုးပဲ3ရက်လောက်ထောင်ထားပေးရပါမယ်လမ်းခီးမှာရေခဲတက်တာကိုလှည့်သည်လာမှာဖြစ်လို့ချက်ချင်းမီးပလက်ထိုးမောင်းလိုက်ရင်ပိုက်ပိတ်သွားတာမျိုးဖြစ်တတ်ပါတယ်3ရက်ပြည့်မှမီးပလက်ထိုးမောင်းရပါမယ်ရေခဲတက်တာကိုစတင်စမ်းသပ်အသုံးပြုတော့မယ်ဆိုရင်မိန်းတုပ်နဲ့ safe guard ခံသုံးပေးရပါမယ်ဒါလေးကတော့မိန်းတုပ်ကလေးပါဒါလေးကတော့ safe guard ပါဒီမိန်းတုပ်ကတော့အိမ်မီ220ဖို့ကို130ဖို့ပြောင်းပေးတဲ့ step down transformer လေးဖြစ်ပါတယ်ဒါလေးကတော့ safe guard လေးပါမီးအားများလွန်ခြင်းမီးအားနည်းလွန်ခြင်းတွေကြောင့်ရေခဲတက်တာထိခိုက်ပျက်စီးခြင်းမဖြစ်အောင်ကာကွယ်ပေးတဲ့ပစ္စည်းလေးဖြစ်ပါတယ်ကဲအခုမီးပလက်စထိုးပါတော့မယ်ရေခဲတက်တာပလက်ကျိုးကိုမိန်းတုံးမှာထိုးပါမယ်မိန်းတုံးကပလက်ကျိုးကို safe guard မှာထိုးပါမယ် safe guard ကပလက်ကျိုးကိုအိမ်ရဲ့နံရံမှာထိုးပါမယ်အိမ်နံရံပလက်ပေါက်မှာထိုးပါမယ်ထိုးပြီးရင် safe guard ကိုခလုတ်ဖွင့်ပါမယ် safe guard ခလုတ်ဖွင့်ခြင်းဒီဘက်ကအလဲကအစိမ်းရောင်လေးလင်းပါမယ်ဒီဘက်ကအောက်ဆုံးကအဝါရောင်လေးလင်းပါမယ်ဒါဆိုရင်ရေခဲတက်တာအလုံးမလုပ်သေးပါဘူးမီးမလင်းသေးပါဘူးသူက delay time 5မိနစ်စောင့်ပေးတာပါရေခဲတက်တာမှာလည်း safe guard မှာလည်းရေးထားပေးပါတယ် delay time 5မိနစ်စောင့်ရပါမယ်5မိနစ်ပြည့်သွားတဲ့အချိန်မှာဒီအဝါရောင်လေးကနေပြီးတော့ဒီအစိမ်းကိုပြောင်းလဲပါလိမ့်မယ်ဒီအစိမ်းကတော့ဆက်လင်းနေပါမယ်ဒီအလဲကအစိမ်းရယ်ဒီအလဲကအစိမ်းရယ်အဲ့အစိမ်းနှလုံးလင်းပြီဆိုမှရေခဲတက်တာအလုပ်လုပ်ပါမယ်အခုဒီအလုပ်မလုပ်သေးပါဘူးဒီပုံစံအတိုင်းဆိုရင်ရေခဲတက်တာအလုပ်မလုပ်သေးပါဘူးဒီအဝါကနေအစိမ်းကိုပြောင်းလင်းဖို့အတွက်အနည်းဆုံး5မိနစ်ကြာပါမယ်။ delay time 5မိနစ်ဖြစ်လို့ပါ။အကယ်၍ကိုကအခုမှစထိုးတယ်ချက်ချင်းတန်းလဲခြင်းနဲ့ဆိုရင်ဒီဘက်မှာ quick start လို့ပါခေါ်တဲ့ခလုတ်ကလေးရှိပါတယ်။အဲ့ဒီခလုတ်ကလေးကိုနှိပ်လိုက်ရင်ချက်ချင်းအစိမ်းပြောင်းလင်းသွားပါမယ်။အဲ့ဒါဆိုရင်ရေခဲတက်တာလည်းအလုပ်လုပ်ပါမယ်။အခုကျွန်တော်နှိပ်ပြပါမယ်။ဒါဆိုရင်အစိမ်းနှလုံးလင်းသွားပြီဖြစ်တဲ့အတွက်ရေခဲတက်တာအလုပ်လုပ်နေပါပြီ။မီးလင်းနေပါပြီရေခဲတက်တာစရမ်းနေပါပြီနောက်တစ်ခေါက်ပြန်ကြည့်ရမယ်ဆိုရင်ရေခဲတက်တာပလက်ကျိုးကရေခဲတက်တာကမီးပလက်ကျိုးသည်မိန်းတုပ်ကိုသွားပါမယ်မိန်းတုပ်ကကျိုးသည် safe guard ကိုသွားပါမယ် safe guard ကကျိုးသည်အိမ်ကမီးပလက်ပေါက်ကိုသွားပါမယ်အဲ့ဒါဆိုရင်ရေခဲတက်တာတက်ဆင်ပုံတက်ဆင်ပြီးအားလုံးပြီးဆုံးသွားပါပြီအဓိကသိရမှာဒီအစိမ်းနှလုံးလင်းနေမှာရေခဲတက်တာ operate ဖြစ်ပါမယ်အပေါ်အနီနှလုံးလင်းနေမီးအားများနေလို့ safe guard ကဖြတ်ပေးထားတာပါအောက်အနီနဲ့အပေါ်အနီနဲ့လင်းနေမီးအားနည်းနေလို့ safe guard ကဖြတ်ထားပေးတာပါအဲ့ဒီဟာဒီမှာဆိုရင်ရေခဲတက်တာအလုပ်မလုပ်ပါဘူးဒီအစိမ်းနှလုံးလင်းနေမှသာရေခဲတက်တာအလုပ်လုပ်ပါမယ်ရေခဲတက်တာအကယ်၍မီးအားနည်းနေလို့အန်တာနဲ့ trick နဲ့ပြနေတယ်အဲ့လိုဆိုရင်ရေခဲတက်တာအလုံးမလုပ်ပါဘူးအဲ့လိုအလုံးမလုပ်လို့ဆိုပြီးတော့ safe guard ကိုဖြုတ်ပြီးထားလိုက်ထိုးလို့မတင်တော့ပါဘူးရေခဲတက်တာလောင်သွားနိုင်ပါတယ်